လက်တက်လိုက်တာနဲ့ဒီ display ကမြင်နေရမယ်မြင်နေရပြီဆိုရင်ကျွန်တော်တို့ setting ချိန်မယ်ပေါ့နော်အဲ့တော့ဒီဘောက PV ဆိုတာကကြတော့present value ပေါ့နော်လက်ရှိဒီ urban ထဲမှာရှိတဲ့ temperature ရဲ့ present value SV ဆိုတာကကြတော့ setting value ပေါ့နော်setting လုပ်တဲ့တန်ဖိုးဥပမာ setting ကအမှာ39လောက်ထားခြင်းနဲ့ဆိုရင်ဒီ set ဆိုတာကိုနှိပ်ရမယ် set ဆိုတာကိုဖိနှိပ်ထားမယ်ကျင်းနေဆိုရင်နော်ဒီ point ဒီတိုးအောင်39နော်မလျှော့ကျင်နေဆိုရင်အောင်များလေးကိုနှိပ်လိုက်အောင်များလေးကိုနှိပ်လိုက်ဒီ set button နှိပ်ရမလို့ဒီကနှိပ်ရမှာနော်နောက်ပြီးတော့ဥပမာဆိုရင်30နဲ့ခွန်လောက်ထားခြင်း30ခွန်လောက်ထားခြင်းလဲဆိုရင်အောင်များအောင်နှိပ်လိုက်မယ်ပြီးရင် set ဆိုနှိပ်လိုက်နော်အကယ်၍38ပြန်ထားခြင်းလဲဆိုရင်အပေါ်များအောင်နှိပ်ပေါ်များနှိပ်ပြီးရင် set ကိုနှိပ်နော်အဲဆိုရင်ရတယ်setting ချိန်ပြီးသွားပြီဆိုရင်ဒီဘက်မှာ heater on off ဆိုတာ heater on off နော် heater on off လေးကိုနှိပ်လိုက်နော်အဲ့တော့မှသူ့ရဲ့ဒီ38ဆိုတဲ့နေရာမှာရောက်နေအောင်ဆိုချိန်ပေးတာ incubator တွေကသူကပိုးမွေးတာဖြစ်တဲ့အတွက်ကြောင့်ပိုးမမွေးခင်မှာ